ျာအဲ့လိုပျော်ရှာနေရဲ့ချင်အေးပြီးစိတ်နေရဲ့သူ့ရဲ့လက်ပြလေးဟာရမ်းချမ်းလို့ကိုကိုတဲကိုဖတ်ထားပေးပါလက်ဖို့ကိုနမ်းလို့ရှိရင်ရှက်သွားသေးတာမိုးတွေရမ်းရွာလို့ဝင်လာမှုတဲ့တဲအောင်မလေးနောက်ပြီးသူကကြောက်တတ်သေးရဲ့တဲချောင်းမလေးအဲ့တဲချောင်းတတ်တဲ့ကောင်မလေးကိုဖျက်ချောက်တာတွေခြေတော်မှာရှုံနေအများကြီးပဲအိမ်ရောက်လို့ရေးမသိရင်သူပြောတာကျွန်တော်ကိုဝဲပေါက်ပါစေနှစ်ယောက်သားချူရှင်မတပဲစပိန်တီနဲ့ရဲကိုအပပီးပြေးတာပဲအိမ်ပြန်တော့ကြရင်မေမေပေပေစုမကြောက်လို့တယ်ကပ်ပြီးပြွေးပါနဲ့မိုးတွေချုံနေပြီးထွန်းကြည့်တော့အားမရှိဘူးပါလာတဲ့ဒံမီလေးဟာလေအိမ်လာရောရမ်းချစ်လာလို့ကျွန်တော်ပပ်ပြီးပြေးတာပဲ Yo ပပ်ပြီးပြေးတာပဲညပြီးဆောင်ရည်ရည်ရချင်းတော့ချုံလို့ပြီးရင်ပြင်ပြန်မီနာစီချောင်းစိုးကျွန်တော်ပြောရှင်ကြောင်များတော့ဒုတိယရက်မှာတော်ရင်လာတော့တာတွေ့ချင်းလို့ဖုန်းဆက်ပြီးခေါ်ရင်မလားထားပါမိုးနဲ့မင်းကြီးရဲ့ကျွန်တော်တို့နှစ်ယောက်ခွဲခဲ့တယ်မော်ပညာများတော့လေသူနောက်တစ်ယောက်ထားတာမှန်တယ်တော့လို့လဲကျွန်တော်ထင်တာမမှားပါပဲမင်းပြောတော့အိမ်မှာသို့ဘာကြောင့်နောက်တစ်ယောက်နဲ့ပြင်ထွက်ပြီးပွေးဒီနေ့မှာချီထားတယ်ဘန်ရောတဲ့ကျိုးနင်းပြပြပြေးမှုကြောင့်ချင်ကြရင်ကမလို့လို့ရင်ပကြီးဆွေပတ်သက်မှုတွေမေ့ပြလိုက်ပါဆိုတော့စကားတစ်ခုနဲ့ကြုံမှာရှင်လျက်ကြီးဝေးမင်းရှင်ငါတယောက်တည်းစပီးနေတဲ့ဘေးမှာတော့ကိုပွင့်ကြည့်တဲ့ချင်းပြင်းမှ PSC ရဲ့လက်မင်းလည်းလုံးသားကို1500ဘေးမင်းယူကကျွေးမွေးပဲချင်းအခုတော့အားကိုရရှိရကြုံကိုတော့ဘေးပဲဖြစ်ဖို့ရတယ်အေးမိမိပြားတက်တဲ့ကောင်မလေးမှာကျင်တာနှွေးတယ်လဲဝဲနောက်ဆုံးတော့တိခဲ့တဲ့တကယ်မင်းမချစ်ခဲ့လို့ဘေးနဲ့တွေ့နေကြလဲခွေးနဲ့ရောင်းရင်ငါမျက်ရည်တွေကျနေလို့ဖြစ်တဲ့ပြင်းပါတယ်တဲ့တော့မှသငယ်ချင်းဖြစ်ခဲ့တော်ရွေတော့ပြတ်တဲ့ตาရီအားနဲ့မျိုးမျိုးပြေရှာနေဒါတော့တိတ်ကြီးခံပြီးခိုးခိုးချစ်တာလေဘာမှတော့ယူနေအောင်ချစ်တာချစ်တဲ့တဲ့လုံးသားရှိရဲ့ဆုံးသူတောင်းမေးမိုးရရင်မိုးချုပ်ပြစ်ပါလေခုဆိုကြားနေပြီတော့မိုးသက်တမ်းများနဲ့ရင်ဝါကိုတားနဲ့ထိုးနှက်ခံရခဲ့တန်ရုံးရဲ့ယာကြီးကကြိုးတက်ပြန်မရလဲခုဆိုတော့ပဲနဲ့သူမှ